မြန်မာနိုင်ငံရဲ့6ကြိမ်မြောက်ယဉ်ကျေးဆက်အမွှာကိုမန္တလေးမှာမွေးဖွားခဲ့ပြီးနောက်နိုင်ရီပေါင်း32နိုင်ရီအကြာဖေဖော်ဝါရီလ19ရက်နေ့မနက်ပိုင်းမှာတည်ဆုံသွားခဲ့တယ်လို့မန္တလေးဂရင်950ဆန့်ခလင်းစေယုံကြီးကသိရပါဗျ။အဆိုပါယဉ်ကျေးဆက်အမွှာကိုမန္တလေးဗဟိုအမျိုးသမီးစေယုံကြီးမှာဖေဖော်ဝါရီလ18ရက်နေ့ည9နိုင်ရီခန့်ကခွဲစိတ်မွေးဖွားပေးခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာ6ကြိမ်မြောက်အဖြစ်မွေးဖွားခဲ့တဲ့ယဉ်ကျေးဆက်အမွှာကိုစကိုင်းတိုင်းဒေသကြီးရေဦးမြို့နယ်အတွင်းမှာရှိတဲ့ဇေယဝရီကျေးရွာကဥကြော်နိုင်တဲ့ဒေါ်အေးမြမွန်တို့ရဲ့ဒုတိယကိုယ်ဝန်ကမွေးဖွားပေးခဲ့ပြီးကျွမ်းကျင်ဆရာဝန်ကြီးတွေရဲ့ကနက်ဦးစမ်းသပ်စစ်ဆေးမှုတွေအရယဉ်ကျေးဆက်အမွှာဖြစ်နေတာကြောင့်ခွဲစိတ်မွေးဖွားဖို့မန္တလေးဗဟိုအမျိုးသမီးစေယုံကြီးကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာယဉ်ကျေးဆက်အမွှာကလေးငယ်နှစ်ဦးကိုအောင်မြင်စွာခွဲစိတ်မွေးဖွားခဲ့ပြီးမန္တလေးဂရင်950ဆန့်ကလေးစေယုံကြီးကိုပြောင်းရွှေ့ခဲ့ပြီးစမ်းမာရေးဆောင်ရှောက်မှုတွေပေးခဲ့တာဖြစ်ပါတယ်။ဒီလိုပြောင်းရွှေ့ကုသပေးခဲ့ပေမဲ့ကလေးငယ်ရဲ့မွေးရပါကျန်းမာရေးချုပ်ရင်းချက်တွေကြောင့်တည်ဆုံသွားခဲ့ရတာဖြစ်တယ်လို့သိရပါဗျ။ရင်ကျင်းဆက်အမွှာကလေးငယ်တွေဟာယောက်ျားလေးတွေဖြစ်ပြီး2ယောက်ပေါင်းကိုအလေးချိန် 5.1 ကီလိုဂရမ်ရှိပါတယ်။ကလေးငယ်ရဲ့ကျန်းမာရေးအခြေအနေဟာရင်ဘက်ပိုင်းကနေ1ဘိုက်အထိဆက်ဆက်နေတဲ့အပြင်ချက်တိုင်နေရာမှာဥအိတ်က1ဘိုက်အပြင်ဘက်ပိုင်းကိုထွက်ကျနေတဲ့အပြင်ဥအိတ်အတွင်မှာအသေးစားတွေပါနေခဲ့တယ်လို့မန္တလေးဂရင်950ဆန့်ကလေးစေယုံကြီးကဆေးရုံအုပ်ကြီးဒေါက်တာကျော်စိုးကပြောပါရယ်။ဒါအပြင်ကလေးငယ်တွေဟာနှလုံးတစ်ခုရဲ့ပါလာပြီးအဆုတ်ဖွံ့ဖြိုးမှုမရှိတဲ့အတွက်အသက်ရှူတဲ့နေရာမှာအဆင်မပြေတော့ဘူးလို့၎င်းကဆက်လက်ပြောကြပါရယ်။အထူးကတော့နှလုံးအဆုတ်နဲ့အောက်ဆီဂျင်ကောင်းကောင်းမရတာတွေကအထူးကဖြစ်တယ်လို့သုံးသပ်လို့ရကြောင်းဆေးရုံအုပ်ကြီးဒေါက်တာကျော်စိုးကဆက်လက်ပြောပါရယ်။ကျန်းမာရေးဖြစ်စဉ်တွေမှာထူးခြားမှုတွေအဖြစ်ယဉ်ကျေးဆက်အမွှာတွေကိုမကြာခဏတွေ့ရှိရတတ်ပြီးရှားပါးဖြစ်စဉ်အနေနဲ့2002ခုနှစ်ကမန္တလေးမြို့မှာတင်မဆုံအယိုးကွင်းဆက်နဲ့မွေးဖွားလာခဲ့တဲ့မိုးမမအောင်မိုးပပအောင်2012ခုနှစ်ကမန္တလေးမြို့မှာပဲတင်ကျင်းဆက်အမွှာနှစ်ဦးဖြစ်တဲ့အောင်ခန့်ကျော်နဲ့အောင်မြတ်ကျော်တို့နှစ်ဦးကိုအောင်မြင်စွာခွဲစိတ်နိုင်ခဲ့တယ်လို့ကျန်းမာရေးဖြစ်စဉ်မှတ်တမ်းတွေအရသိရပါဗျ။